Alam ay mengalawa. Doctor BeastMyanmar YouTube channel ma piana chusulay pare. Dinero, kofe ma amenya le migo niyo chino piana bido pipi jamare. Ge, dasoin salaya. Number two, kofe pi Azithromycin tapu lola. Aku name Jini pare. Kofe pi lo Azithro tapu nyonyo niyari tu niyaro. Dacino lo toto kuche mawa pare.COVID suraka virus poba Azithromycin suraka bacteria ko tai khai te antibiotic se myo ba ai na khu wa ma tu ba au khmyar da chaung Azithromycin lo myo potat se ri ko COVID ma taw pe lo a chu ma shi ba au khmyar ba phit lo le so lo COVID ka virus po mo lo ba potat se ko sia win ni lo at lo tai te a chain ma da chanaw lo taw tin ma de ကဲ၍မလိုအပ်ဖဲပိုးသက်စေတောက်မယ်ဆိုရင်အန်တီဘိုင်ယိုတစ်ရက်စစ်စတန့်စ်လို့ခေါ်တဲ့တကယ်လိုအပ်တဲ့အချိန်ကျတော့ဆေးမတူတာမျိုးတွေဖြစ်တတ်ပါတယ်။ဒါကြောင့်ကိုဗစ်မှာအဇီသရိုမိုက်ဆင်တောက်ဖို့လိုလားဆိုတဲ့မေးခွန်းကိုတခွန်းနဲ့နဲ့ဖြေရရင်တော့မလိုပါဘူးခင်ဗျာ။နံပါတ်2ကိုဗစ်ကိုကာကွယ်ဖို့အဇီသရိုမိုက်ဆင်ကိုဆေးပြင်းအတွက်တောက်ရမယ်ဆိုတာကိုမှန်လား။လုံးဝမမ
နံပါတ်3ကိုဗစ်ကိုကြိုတင်ကာကွယ်ဖို့တောက်လို့ရတဲ့တောက်ဆေးရှိတာအားလုံးသိတဲ့အတိုင်းပါပဲကိုဗစ်ကိုကာကွယ်တဲ့ထိုးဆေးဗက်ဆင်းကတော့ရှိပါတယ်ဒါပေမဲ့ကိုဗစ်ကိုကာကွယ်ဖို့ကြိုတင်တောက်လို့ရတဲ့တောက်ဆေးကတော့အခုချိန်ထိမရှိသေးပါဘူးခင်ဗျာဒါကြောင့်ကျွန်တော်တို့အရေးကြီးဆုံးအချက်တွေအနေနဲ့အပြင်ထွက်တိုင်း max stutter လူတွေနဲ့ဝဝနေပြီးတော့ social distancing လုပ်တာအခါကောင်းအောင်ကောင်းကောင်းအိတ်ကောင်းကောင်းစတာမျိုးစတာတွေလုပ်ပြီးတော့ကာကွယ်နိုင်ပါတယ်ခင်ဗျာနံပါတ်4အိမ်မှာကိုဗစ်တန်တရားရှိတဲ့လူရှိရင်မလုပ်ရမလဲအခုလက်ရှိအခြေအနေတွေရတော့ကျွန်တော်တို့ဆေးရုံတက်ဖို့ခက်ခဲပါတယ်ဒီအတွက်ကြောင့်ယောဂလက္ခဏာမပြင်းထန်ဘူးယောဂအခန်းလည်းမရှိဘူးဆိုရင်တော့အိမ်မှာပဲတည်တံ့ခွဲနေပြီးတော့ပြုစုပြေတာပိုကောင်းပါတယ်ပြုစုပေးတဲ့မိသားစုဝင်တွေကလည်း max step ပြီးတော့လက်ကိုမကြာခဏဆေးဖို့လိုပါတယ် pulse oximeter လို့ခေါ်တဲ့ oxygen တိုင်းနဲ့ဆက်လေးဝယ်ထားပြီး၄နာရီကြာတစ်ခေါက် oxygen တိုင်းတိုင်းပေးနေရပါမယ် oxygen 94အထက်ဆိုရင်တော့အဆင်ပြေပါတယ် thermometer လေးတစ်ချောင်းဆောင်ထားပြီးအဖျားလည်းတိုင်းပေးပါအဖျားရှိရဆိုရင် paracetamol 500 mg ကို6နာရီကြာတစ်ခါတိုက်လို့ရပါတယ်ရေများများတောက်ပေးရပါမယ်ရှိပလဲတိုက်ပြီးလို့ရပါတယ်ဝမ်းလျှော့တယ်ဆိုရင် BPI တစားတော့ကိုခြေတက်1လီတာဘူးနဲ့ဖြော်ပြီးတော့တောက်နိုင်တဲ့လောက်တောက်ပြီးလို့ရပါတယ်ဝမ်းပိတ်စီတွေတော့မတောက်သင့်ပါဘူးခင်ဗျာချောင်းဆိုးတယ်ဆိုရင် Ascoril လိုမျိုးချောင်းဆိုးပြောက်စီတောက်ပြီးလို့ရပါတယ်လဲချောင်းနာတယ်ဆိုရင်စားရည်နည်းနည်းလေးနဲ့ပလုတ်ချင်းပေးပါရေများများတောက်ပေးပါငုံဆေးပြားလေးတွေငုံပေးနိုင်ပါတယ်အဓိကကိုခံအားကောင်းအောင်နေဖို့နဲ့စိတ်တန့်ကြက်ခံအောင်နေဖို့ပါအနက်အရသာမရလို့အစားစားခြင်းစိတ်မရှိရင်တော့မှကြိုးစားပြီးတော့စားပေးဖို့လိုပါတယ်အသီးအနှံများစားပေးပါမမောရင်နေ့စဉ်ကိုလက်လှုပ်ရှားမှုပြုလုပ်ပေးပါ Hydration ရည်ရက်နဲ့ Nutrition အဟာရတက်ကအလွန်အရေးကြီးပါတယ်အိမ်မှာ COVID တန်တရားရှိတဲ့လူရှိရင်ဒီအချက်တွေကိုပြုလုပ်ပေးလို့ရပါတယ်နံပါတ်5မောက်ရဲ့အိမ်မောတာတတတဲ့အောက်ဆီဂျင်ပြန်တက်တယ်ဆိုတာဟုတ်လားဟုတ်ပါတယ်လူနာမောနေတဲ့အောက်ဆီဂျင်94အောက်ကျနေတယ်ဆိုရင်တော့မောက်ရဲ့အနေထားနာယူဝက်ညာဘက်အဆောင်အနေထားနာယူဝက်ထိုင်ရဲ့နာယူဝက်ဘယ်ဘက်ဆောင်အနေထားနာယူဝက်တဖန်မောက်ရဲ့အနေထားနာယူဝက်အလိုမျိုးနေပြရမှာဖြစ်ပါတယ်မောက်ရဲ့အနေထားဆိုတာကတော့ကျွန်တော်တို့မျက်နှာအောက်ဘက်မှာခေါင်းတစ်လုံးရှင်ဘက်နေရာမှာကောင်းနှလုံးဘိုက်အောက်ပိုင်းနဲ့ပေါင်ရင်းသားနေရာမှာကောင်းနှလုံးနောက်ပြီးတော့ခြေထောက်အောက်မှာကောင်းတစ်လုံးပြန်ထားပြီးတော့အဲ့ဒီပုံမှာမှောက်နေရမှာဖြစ်ပါတယ်တတိထားမှာကဘိုက်ကြီးတဲ့ခါနာတဲ့သူခါယူကျူဘူးသူသွေးခဲတဲ့ယောဂရှိသူနှလုံးယောဂရှိသူစတဲ့သူတွေကတော့ဒီ prone position လို့ခေါ်တဲ့မှောက်ရဲ့အနေထားကိုမလုပ်သင့်ပါဘူး
နောက်တစ်ခုကထမင်းစားပြီးတနားရီအတွင်းမှာလဲမှောက်ရည်အနေထားမနေသင့်ပါဘူးနံပါတ်6ဒက်ဆာရောတောက်ရမှာလားမာလ်ဖြစ်တဲ့တိတ်မပြင်းထန်ဘူးဆိုရင်တော့မလိုပါဘူးပြင်းထန်တဲ့ covid ဆိုရင်တော့ဆရာဝန်ညွှန်ကြားချက်နဲ့တောက်ရပါမယ်ဒါပေမဲ့အရေးကြီးတာကမလိုအဖဲနဲ့ဆေးတွေကိုမတောက်ကြဖို့ပါခင်ဗျာဆေးတိုင်းမှာဘေးထွက်ဆိုချူရှိပါတယ်ဒီဒက်ဆာမှာလည်းဘေးထွက်ဆိုချူတွေရှိပါတယ်။ဒါကြောင့်ဆရာဝန်တွေကတကယ်လိုအပ်မှအကောင်းကျိုးနဲ့ဆိုချူကိုချိန်ဆပြီးပေးကြတာပါ။ဆရာဝန်ညွှန်ကြားချက်ရမှာပဲတောက်ဖို့အကြံပြုပါတယ်ခင်ဗျာ။နံပါတ်9ယောဂလက္ခဏာပေါ်ပြီးဘယ်နှစ်ရက်အတွင်းဂရုစိုက်ရမလဲ။ယောဂလက္ခဏာပေါ်ပြီး9ရက်ကနေ10ရက်ကြာတော့ကျွန်တော်တို့အထူးဂရုစိုက်ပေးရပါမယ်။တချို့ကအဲ့ကာလအတွင်းမှာယောဂလက္ခဏာဆိုးတယ်လို့ပါ။ဒါပေမဲ့ကျန်တဲ့အချိန်တွေမှာလည်းမပေါ်ဆဖို့ဂရုစိုက်ဖို့တော့အရေးကြီးပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။ဒီလောက်ဆိုရင်တော့အခုလက်တလုံးမှာအမင်းများနေတဲ့ COVID-19 နဲ့ပတ်သက်တဲ့အဖြေတွေကိုသိသွားလောက်ပြီလို့ထင်ပါတယ်။နောက်ထပ်သိချင်တဲ့အကြောင်းအရာတွေမေးခွန်းတွေရှိရင်လည်းအောက်က comment box ထဲမှာမေးခဲ့လို့ရပါတယ်။ကျွန်တော်တို့ပြန်လည်ဖြေကြားပေးပါမယ်ခင်ဗျာ။ဒါဆိုရင်တော့အားလုံးပဲစိတ်ချမ်းသာပြီးကိုကျမ်းမာကြပါစေလို့ဒေါက်တာဘီစ်ကနေဆုမွန်ကောင်းတောင်းလိုက်ပါတယ်။နောက်ဗီဒီယိုလေးမှာပြန်တွေ့ကြမယ်ခင်ဗျာ။